ခန်းနှင့်ဆိုခဲ့သည့်အတိုင်းမမေမပြန်သွားပြီးသည့်နောက်မောင်ရင်မောင်လည်းအမိမဖာဦးနှင့်တိုင်ပင်တင့်ရာတိုင်ပင်လီဘော်တွင်ရှိသည့်ကုန်းစီများကိုကုန်းသို့တင်ပို့ရန်လေထိုးသားတို့အားမှားထားပြောဆိုပြီးနောက်နေဝင်ရည်တရောအချိန်ကျရောက်ကာလတစ်လည်းမတင်ညစ်လည်းမညစ်သောပစိုးဝတ်များကိုဝစ်ဆင်၍မမေမ၏မိဘတို့သို့ကတော့ရန်အောင်မြို့ကြီးရွာမှယူဆောင်ပါလာသောပိတ်တအုပ်ခေါင်းပေါင်းဖြူတအုပ်မမေမအဖိုးဖဲပဝါတအုပ်များကိုအဝတ်ဖြူနှင်းထုတ်လျက်လေထိုးသားတယောက်ကိုနောက်ကဆောင်ယူစေပြီးလျှင်ကျောင်းတကာဥတာတုမဆာတို့အိမ်သို့ရှေ့ရှုသွား၏မောင်ရင်မောင်သည်အလောက်ကင်လောက်ကင်ချင်းစီးပွားရှာဖွေရာတွင်ရောင်းဝယ်ခြင်းစသည့်အရာများ၌သူတစ်ပါးတို့ထက်အမျှော်အမြင်ရှိသောယောက်ျားကောင်းမှန်၏မမေမကိုလူပြိုတို့ဘာဝမောင်မြတ်သာနှင့်ရှင်ပြိုင်လှည့်ပတ်ကြရနိုင်မိမိအောင်မြင်သောကြောင့်မောင်မြတ်သာစိတ်နှလုံးမချမ်းမသာရှိသည်ကိုလည်းသိ၏သိသည့်အတိုင်းလဲမမေမထံမှစကားသိချာရရှိသည့်နေကစား၍မောင်မြတ်သာအားအထူးဂရုဓမ္မပြု၍ခေါ်ပြောကြွေးမွေးလောကဝိပြုလုပ်ပေါင်းသင်၏တို့ပေါင်းသင်သဖြင့်လဲမောင်မြတ်သာ၏ဝန်တွင်၌မိမိကိုတေချောင်းကြံလောက်အောင်အကျိတ်ခဲကြီးထားလိမ့်မည်ဟု၍စိုးစင်းမြမထင်မမြင်မောင်မြတ်သာကမူမောင်ရင်မောင်တည်သည်ကိုသာလျှင်မြင်ခြင်း၏ဆိုခဲ့သည့်ညနေတွင်မောင်မြတ်သာစဉ်းစားဆင်ခြင်သည်မှာမောင်ရင်မောင်၌အောင်မြို့ကြီးရွာမှလက်ဆောင်များပါလာသည်ခေါင်းပေါင်းဖြူဖဲပဝါဝယ်ယူလာသည်ကိုငါကိုယ်တိုင်မြင်ရသည်မိသူဖို့ဖြစ်သည်ကိုစဉ်းစားရန်မခက်သို့တော်လည်းသူ၌ဝေယဝိဆများပြားသည့်အတွက်ယခုနေ့ညသူသွား၍ပို့ကားမှပို့မည်ပို့မည်မပို့မည်ကိုသိရအောင်ငါတစောင်းကချောင်းမြောင်ကြည့်အံ့ဟုကြံပြီးလျှင်မမေမတို့အိမ်နှင့်မနီးမဝေးသောနေရာကမထင်မရှားဆောင်ဆိုင်နေလေ၏ဒီကဲ့သို့ဆောင်ဆိုင်နေသည့်အတွင်မောင်ရင်မောင်လာသည်ကိုမြင်လျှင်ဒင်းကလက်ဆောင်ပဏာနှင့်တကွလာလေပြီယနေ့ညစကားအထူးထွေပြောလိမ့်မည်မောင်လင်မောင်ချင်းကအိမ်အောက်ကဝင်၍ဒင်းတို့ပြောသည်များကိုချောင်းမြောင်နားထောင်အံ့ဟုကြံပြီးလျှင်မောင်ရင်မောင်မမြင်အောင်ပုံကွယ်ဆောင်ရှား၍နေ၏ထိုခိုက်ခါများ၌အကယ်ဆိုသောမောင်မြတ်သာသည်ကဲ့သို့မရှောင်မရှားဘဲအထင်ရှားနေစေကမူမောင်မြတ်သာကိုမောင်ရင်မောင်မြင်မိအခါမဟုတ်အပေချောင်းဆိုသောမမေမာတို့အိမ်ကိုမြင်ရသည့်အခါကစ၍မိမိအားမမေမာသည်ညှော်မြီမညှော်မြီကိုလွန်စွာသိလိုသောဆန္ဒရှိသောကြောင့်အခြားသူမကြည့်မမေမာတို့အိမ်ပရင်းဘောက်ကိုသာလျှင်ဝရိယဆိုင်လျက်ကြည်ရှာ၍သွား၏ထိုအခါမှာထိုပရင်ပတွင်အကယ်၍မမေမမဟုတ်ဘဲအသက်50ကျော်လွန်သူမမေမတို့အမိအမေအိုမဆာကိုမြင်စေကမူမှောင်လဲမှောင်စားဖြစ်၍ကိုရင်မောင်ကမုတ်ချမမေမဟုထင်မိအခါဖြစ်၏ဒီကဲ့သို့သောအခါတွင်ထိုပရင်ပေါက်၌မမေမအစ်စ်ကိုမြင်ရလျင်မိမိသွားပြီးခြေလမ်းပင်မမှန်မကန်ရှိသည့်အပြင်အသည်နှလုံးလဲတုံလှုပ်ခြင်းဖြစ်၏ဤအခါကိုရင်မောင်စိတ်၌ကြံမိသည်မှာမမေမကငါအာပရင်ပေါက်ကမျော်လျက်နေရှာလိပြီ။ဘဲချောင်းချောင်းကြံ့ကြာနေသည်သူမေးလျင်ငါကြံဖန်၍ဖြေရတော့မည်။ယခုချိန်ကမှမသား၏အရေးကိစ္စကြောင့်သူနှင့်စကားတိုက်ရိုက်အတုံပြန်မပြောလိုက်ရ။ယခုညဖြင့်တကောင်ကျော်မှငါအိမ်ပေါ်ကဆင်းမီကြံစီထားပြီးလျှင်အိမ်သို့ရောက်ကာလကြည့်ရှုလိုက်ရအခါတိုင်းကဲ့သို့မဟုတ်အိမ်ဦး၌ချော့မွတ်သောတင်ဖြူဖြာများကိုခင်းခြင်းကိုယ်စီလက်ဖက်စသည်ဖြင့်လည်းအသင့်တည်ထားလျက်ရှိသည်ကိုမြင်ပြန်လျှင်မဲမဲမားကမိမိအမိအဖအားငါလာမည့်အကြောင်းကိုစကားလမ်းကြောင်းထားလိပြီဟုသိ၏ကိုရင်မောင်အိမ်ပေါ်သို့တက်မိလျှင်ဥတာကျူးနှင့်တကွာကျောင်းမမဆာတို့သည်ကောင်းမွန်စွာခရီးဦးကြိုးစို့နှုတ်ခွန်ဆက်ကြ၏ကိုရင်မောင်လည်းမိမိ၌ပါသောလက်ဆောင်ပဏာတို့ကိုရှေး၌တည်စီပြီးလျှင်လူကြီးလူကောင်းသားပိသားစွာဥချကြတော်၏ထိုနာကွဲလွန်လေသူဥပိုးအိုဤအကြောင်းအစပြု၍မေးမြန်းပြောဆိုကြ၏၎င်းနောက်အောင်မြို့ကြီးရွာအကြောင်း၎င်းနောက်အယောင်အဝဲကောင်းမကောင်းမိုးလေဝသရာသည့်အကြောင်းစသောအကြောင်းကြောင်းမျိုးကိုပြောဆိုကြ၍အပီးတို့ကြရောက်ကာလပါလာသောဗနာတို့ကိုကြောင်းမမဆာကမောင်ရင်မောင်အားဖြည့်စီခန်း၍ဖြည့်ပြရာခေါင်းပေါင်းဖြူအုပ်ပိတ်အုပ်များကိုချီးမွမ်းကြ၏၎င်းအမေမဆာသည်မောင်ရင်မောင်ပြောဆိုမည့်စကားကိုသိရှိပြီးဖြစ်၍စကားအစချီးရန်အကြံဖြင့်ဒီဖဲပဝါအုပ်ကအလွန်လှပရင်ကျေးသည်ချော်လဲချော့မွတ်သည်မိသည့်ကိုရည်ရွယ်၍ဝယ်ခဲ့ပါသနည်းအဖိုးမှာအထယ်ကိုနှင့်ချင်တွယ်ရတော့များစွာပင်ကြပေလိမ့်မည်ဟုဆိုလျင်မောင်ရင်မောင်သည်တုံ့လှုပ်ခြင်းဖြစ်၍ရုတ်တရက်တုံ့ပြန်မပြောနိုင်ရှိ၏ထို့ကားမိမိစိတ်၌အောင်းမေးမိသည်မှာ
妹妹妈姑啊，姐姐是个表现看看来啊，中老一。中老多嘞，表现也个路表是个三天七月表演秘书到啊表演一。都没把这个表演秘个啊，没为么也许多地方，阿妹你的一转。将这个舞蹈组个过年那啥米的片，是个操办六月表述的吗？毛爷毛，俺如来表个不的，啥啥呀呀没想呢？地波不哇，啊表不会个地念住的。俺都印度马语巴拉的啦，没意。抽卡嘛，恁个阿在语，真闹表演失败的，那乌龙啊，看表了木家吧，收家啦。将这卡将嘛，那乌龙啊，看表多长，过夜忙啊，收的嘛。地波话的，一查都不么好吧，真闹那么，没没嘛不会开吧的。那大木给啥么背景，明个栏目标的会员嘞，别正常么木家吧呢？真闹若阿米个阿面比别是路的，阿面比别也米是多长，真闹表演吧的。真闹你妹妹妈的，真闹妈等那些，妹妹妈妈十个人的越皮越，六眼真把娃送麦长的皮，妹妹妈个真闹没牙嘞，没把个大表叔把肉宽表多长，也苦一张脸真闹个没把一成宽板板的。真闹阿米个妈，妹妹妈个乱说，吃肯定娘么个，妹妹妈肉没怕嘞，猫没怕皮的。也苦你以前都要给到姐是开把的，都转没把那把肉啊宽表肉母家吧，所以。将这个舞蹈就搞嘞，我打也可表达是讲的，如鸡打面比打白的，所以将我妈没啥搞嘞。猫与猫说都是讲乱搞把白的，猫咪没怕乌年阿如嘛，爱的爱情比我就恶毒撇的。第一张脸三月嘞，没怕乌年是讲三米月，真正表述不比，胡所以将这个个这篇表述偏的吗？高米猫与猫。俺如嘛大要家么冲个，伊的米只要大连冲个不的，只要摘到的米皮原来乱刷吃肯的。多多明个拉看那面就露眼拉眼面个，毛衣毛弄个里间米都满沾差价的呢，没脸。毛衣毛嘞，么大么丫头给啥呢？你脸么得么了？六里八别的米收到账，这弄米八成可能拉账本八到来么呀？这弄米的都哥哥。我家米的鸭嘞，米糊成样比脸，阿弟的家皮的狗，俺们的米技术多呀啊！这腊肉烧麻糊越大脸，表叔你爸的，胡说一。我大舅家嘞，也苦个，你用腊皮味，谁都没家给娃叔肉米，猫咪是家过来么白白嫩，也苦个，连等于谁么讲的看皮的，都得把家的鸭狗打上月，都你的米鸭狗打老干一的。张妈的博主连，你讲也打过他，也哭啊，多吃油菜米熟连。张妈没啥个来的博主的片，毛爷毛妈妈妈容那要一哭脸得个人面过，吃表演多是比嘎啦，舞蹈又嘎熟的吗？谁话说老三这些年的，每家都一面一样上皮的，那个你妈明个拉表哩？胡说比的呢？张定也是个面过表说比连，舞蹈又嘎。我家培养我这样给啥西北地的属于，我这出大了意。张妈没啥嘞，被欧年刚放屁，欧哥有眼。不话欧哥成了脸，明年三弟不是个没得米，不话欧哥不话生产悲剧，因他来看那西里的手臂呢，这把都差远大干了。过一忙的不话欧哥干脸，妹妹妈是呀，因他来看都这大意。